အခုတခါ input အကြောင်းကိုပဲဆရာထပ်ပြီးတော့ဆွေးနွေးပါအောင်မယ်အခုဆရာတို့ဒီ game လေးမှာ player ရဲ့နာမည်ရဲ့ player ရဲ့အသက်ရဲ့ကိုဆရာတို့ input ဖတ်ကြည့်ပါမယ်အဲ့တော့ဖတ်လိုက်တဲ့ input တွေကို store လုပ်ဖို့အတွက် variable တွေဖန်တီးရမှာဖြစ်ပါတယ်အဲ့ variable တွေတော့ player name နဲ့ player age ဆိုပြီးတော့နာမည်ပေးလိုက်ပါမယ်ပထမဆုံး player name ကိုဆရာတို့ input ဖတ်ပါမယ်player name ဆိုတာ string ဖြစ်တဲ့အတွက်ကြောင့် input ကိုတန်းဖတ်လိုက်ရုံပါပဲအဲ့တော့ what is your name အဲ့တော့နာမည်မေးပြီးရင်နောက်မှာဆက်မနေအောင်လို့ space လေးချပေးလိုက်ပါဒါမှသူဖြည့်လိုက်တဲ့ဟာနဲ့ဒီ question mark နဲ့ဆက်မသွားအောင် player name တောင်းပြီးတဲ့အချိန်မှာ player age ကိုဆရာတို့ input ဖတ်ပါမယ်ဒါပေမဲ့ player age ကအသက်ဆိုတာက15 16 13စသဖြင့် integer ကဏ္ဍတွေဖြစ်ပါတယ်ဒါကြောင့်မလို့သူ့ကို integer ပြောင်းဖို့လိုအပ်မှာဖြစ်ပါတယ်ပြီးတော့မှ input ဖတ်ပါမယ် input ထဲမှာဆရာတို့ string ကို single quote နဲ့ရေးပါမယ် how old are you ဒါပေမဲ့သူဒီမှာမေးတာတော့ဘယ်လိုမေးတာလဲဆိုတော့ what age are you လို့မေးတာပါတယ်ဒါစာအုပ်ထဲကရေးထားတဲ့အတိုင်းပါအခုဆိုလို့ရှိရင်ဒီ player name input တောင်းပြီးတော့ဖတ်လိုက်ပါပြီ player age ကိုလည်း input တောင်းတယ်ပြီးသွားလို့ရှိရင် integer ပြောင်းပြီးတော့ကိန်းဂဏန်းဖြစ်အောင်ပြောင်းပြီးတော့ဒီမှာဖတ်ထားလိုက်ပါအဲ့တော့အဲ့ value တွေကိုသုံးပြီးတော့ print ပြန်ထုတ်ကြည့်အောင်အဲ့တော့your name is ဆိုပြီးတော့ဒီနေရာမှာနာမည်ကိုအပေါင်းလက္ခဏာနဲ့လာထည့်ပါမယ်ဘာဖြစ်လို့အပေါင်းလက္ခဏာနဲ့ထည့်လို့ရလဲဆိုတော့ string ချင်းဖြစ်နေလို့အပေါင်းလက္ခဏာနဲ့ထည့်လို့ရတာဖြစ်ပါတယ်ဒါဆိုလို့ရှိရင် your name ဆိုတော့သူပြောပါလိမ့်မယ်ပြီးရင် age ကိုပြောပါလိမ့်မယ်အဲ့တော့ဒီမှာပြဿနာတစ်ခုရှိတာပါလဲဆိုတော့ကျွန်တော်တို့အခု player age ကို integer ပြောင်းထားပါတယ်အဲ့တော့အတွက်ချက်တွေပြုလုပ်ပြီးတော့နောက်ဆုံး print ထုတ်တဲ့အချိန်မှာအသက်ကိုပြန်ပြောပြခြင်းနဲ့ဆိုလို့ရှိရင်သူ့ကို string ဖြစ်အောင်ပြန်ပြောင်းအောင်မှာဖြစ်ပါတယ်အဲ့လို string ဖြစ်အောင်ပြန်ပြောင်းဖို့အတွက်ဆိုရင် str ဆိုပြီးတော့ဝင်းဆက်ဝင်းပိတ်ထဲမှာအဲ့ဒီ integer တန်ဖိုးပေးလိုက်လို့ရှိရင်အပေါင်းလက္ခဏာနဲ့ရေးလို့ရသွားပါပြီအဲ့လိုမရေးဘဲနဲ့ဒီလိုရေးလို့မရပါဘူးဒီလိုရေးလို့မရပါဘူးဘာလို့ဆိုတော့သူတို့နှစ်ခုက data type မတူတဲ့အတွက်ကြောင့်ပါဘယ်လို error ပြလဲကြည့်အောင်နာမည်တောင်းပါတယ်အဲ့တော့ဒီမှာဆိုရင် error ပြပါပြီပြတဲ့ error ကဘာလဲဆိုတော့ string ပဲပေါင်းထည့်လို့ရတယ်တဲ့ concatenate ဆိုတာကခုနဆက်ပြီးတော့ရေးတာပေါင်းထည့်တာဖြစ်ပါတယ် string တွေကိုပဲပေါင်းထည့်လို့ရတယ်တဲ့ integer ကိုပေါင်းထည့်လို့မရဘူးတဲ့အပေါင်းလက္ခဏာကိုသူပြောနေတာဖြစ်ပါတယ်အဲ့ဒီ error ကိုဖြေရှင်းဖို့အတွက်ဆိုလို့ရှိရင်အဲ့ဒီ player age ကို string ပြောင်းမှုလုပ်ပါမယ်အဲ့လိုပြောင်းဖို့အတွက်ဆိုရင် str ဆိုတဲ့ဝင်းစာခွင့်ပေထဲမှာပြောင်းခြင်းနဲ့ integer data type ကိုထည့်လိုက်ပါဒါဆိုရင်အဲ့ဒီ data type ကို string အနေနဲ့သူပြပေးမှာဖြစ်ပါတယ်ခုနေပြန် run ကြည့်အောင်ဒါဆိုလို့ရှိရင်ဒီမှာနာမည်တွေအဖြေနဲ့ထွက်လာတာကိုတွေ့ရမှာဖြစ်ပါတယ်ထုံးစံတိုင်း print ထုတ်ပြီးတဲ့အချိန်မှာကြည့်ကောင်းအောင် print အလုပ်လေးတစ်ခုထည့်ပေးလိုက်ရင်ဒီ program ကပြည့်စုံသွားပါပြီကဲအားလုံးကိုကျေးဇူးတင်ပါတယ်